ตันโชกันโตตะตะวะเตยติกะกิสะอะเภยเตยบานีโลกะมะปัญญาจิตตะโกนี้ก็ชื่อเรียกโคสมุฏฐานะอะยังก็งาเปญชิงก็เลยชื่อเรียกโคได้ไอ้โคได้เตยหาบาเลยรูปะเมฆะเวอะนิสสะทุกขะวิปริณามะธรรมะอะติสัมมันตังโลกิปันติฏานะอะหังปิฏาอะเจนิวะรามิภิกขุวิจิตตัญญะโน อนิจจังมะเมยโตทุกขังทุกขังဖြစ်သောวิปริณามะธรรมะพอเพียงเปรียบสิ้นวิปริณามะธรรมะตบอชิโตรูปังยุติยติโลกิโลกะ၌ปณิตานังปัญญาจิตตรโกงโลกะอัตติตัมมตังทิญชะสิอิหุเวขอตมุอัปปะเวอิหัมมีงาเพียงกันเลยเวตันโทอนิจจังทุกขังวิปริณามะธรรมะဖြစ်တဲ့ยุติยမျိုးကိုอัตติจิชิบาอิหุเวนามิขอรมุอิโลกะมะปัญญาจิตตรโกงนี้ก็ อนิจจังทุกขังพอกแจ้งเปรียบสิ้นแต่วิปริณามะธรรมะဖြစ်နေတဲ့ยุติยမျိုးนี่โลกมาปัญญาชี้တယ်လို့ခေါ်သမုဒ္ဒမှာတယ်။နောက်ပြန်ရှင်းကလည်းဒီလိုอนิจจังทุกขังวิปริณามะธรรมะဖြစ်နေတဲ့ยุติยမျိုးนี่ဖြင်းချင်ရှိနေတယ်လို့ပဲဟောနေပါတယ်။ปัญญาရှိตรโกงนี่เนี่ยไฉ่แต่สัจจริงไปไม่หลุดออกเนาะนอกจากวิรณาปัญญาติการะอวิญญ์ขอได้นังคณะ 4 ပါကိုလည်းပုံစံတူပဲဆက်လက်ပြီးဟောကြားထားပါတယ်။အနိစ္စမမြဲတဲ့ဒုက္ခဆင်းရဲတဲ့ဝိပရိနာမဓမ္မဖောက်ပြန်ပြည့်စုံမှုရှိနေတဲ့ဝိညာဉ်ဉာဏ်ငရဝိညာဉ်ခေါ်တဲ့နံခဏလေးပါကိုလည်းလောကမပညာရှိသူတို့ကောင်းတို့ကရှိပါတယ်လို့ပဲဟောတယ်။ငါပြန်ရှင်းကလည်းရှိတယ်လို့ပဲဟောပါတယ်။နော်။ဒါကလောကမတင်ချင်ရှိနေတာကိုရှိတယ်လို့ပညာရှိတွေကလည်းခေါ်သမုဒ္ဒေငါပြန်ရှင်းကလည်းဟောတယ်။အဲ
ဒီလောက်နဲ့ဘုရားရှင်ကမကျင်တဲ့လူနည်းနည်းလေးဆက်ခေါ်ထားတယ်နော်။ဘာဆက်ဟောလဲ။အတိဘိခဝေလောကီလောကဓမ္မောတန်တထကတောအမိသံဘောဇ္ဇတိအမိသံဘောဇ္ဇတိအမိသံဘောဇ္ဇတဝါပိသံဘေဒဝါတံအာသိကတိပြည့်စည်တိပညာပိတိပထဝီတိဝိဝေဇ္ဇတိဥဒ္ဒဏီကရောတိ။ဘိခဝေခြေတယံတို့လောကီလောကနှင့်လောကဓမ္မောလောကဓမ္မသည်အတိသင်္ချာရှိပါ၏။ တန်ထုံလောကဓမ္မကိုတထကတောတထကတအမိရတော်မူတဲ့တင်တို့ဆရာငါဖျားသည်အဘိသံဘုဇ္ဇတိထုတ်တည့်၍သိမြင်တော်မူပါပေ၏။အဘိသမေတိကုံစင်အောင်ထွန်းဖောက်သိမြင်တော်မူပါပေ၏။အဘိသံဘုဇ္ဇတိတဝါကိုရိုင်းမြတ်ဖို့ထွန်းဖောက်သိမြင်ပြီးပဲအဘိသမေတဝါကုံစင်အောင်သိမြင်တော်မူပြီးပဲ။တန်ထုံတရားကိုအာသိခေတိအကျင့်အားဖြင့်လည်းဟောကြတော်မူပါပေ၏။ ဒေသတိအကျအဖြင့်လဲဟောကြတော်မူပါပေ၏။ပညာပေတိအကြောင်းတရားအဖြင့်လဲကိုယ်ပဲပြပြသိစေပါပေ၏။ပဏ္ဍပေတိသင်္ချေသာရဲ့အတိညာ၌ဒီအောင်လဲဟောကြတော်မူပါပေ၏။ဝိဝရတိဥဒ္ဒဟရုံပုံစံထုတ်ပြဖွင့်ကြတော်မူပါပေ၏။ဝိဝရတိ အဇောအဇံအဖြစ်အနွယရမြတ်ဒီရေကအဖြစ်လည်းခွဲကြွေးပိုင်းရေဟောကြတော်မူပါပေ၏။ဥဒ္ဒဏီကရောတိဥပနယနိကုံအဖြစ်ပေါ်လွင်ထေရှားအောင်ပြုတော်မူပါပေ၏။ခြေတန်ရတို့လောကမှာလောကဓမ္မတို့ခေါ်ဆိုအပ်တဲ့တရားတွေရှိပါတယ်။အဲ့ဒီတရားတွေကိုတထကတအမိရတော်မူတဲ့တင်တို့ဆရာငါဖျားသည်သမ္မာတိဋ္ဌိညာပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်တော်မူပါတယ်။ ကုန်းစင်အောင်သိတော်မူပါれ။ဓမ္မတိတိညာပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်ပြီးတဲ့အခါကုန်းစင်အောင်သိမိတဲ့အချိန်ခါမှာထိုတရားတော်ကိုအကျင့်အားဖြင့်လည်းသိချင်းသားတို့ကငါပြောဟောကြားပေးတယ်။အကျင့်အားဖြင့်လည်းဟောကြားပေးတယ်။ဤကြောင့်တရားတွေတင်ကြားပြခြင်းကြောင့်ဤကြောင့်တရားတင်ကြားဖြင့်ပေါ်လာရတဲ့စသည်ဖြင့်အကြောင်းတရားအားဖြင့်လည်းကိုယ်ကိုယ်ပြပြသိအောင်ဟောကြားပေးတော်မူပါれ။ သင်္ချေသတ်တို့ရဲ့အသိဉာဏ်မှာဒီလောက်အောင်ကျင့်စဉ်တွေကိုချက်မှတ်ပြီးတော့လည်းဟောကြားပေးတော်မူတယ်။ဥဒ္ဒဟရုံပုံစံလေးတွေထုတ်ပြီးတော့လည်းဖွင့်လှစ်ပေးတော်မူတယ်ဟောကြားပေးတော်မူတယ်။အဝိဇ္ဇာပြည့်စံသင်္ခါရသင်္ခါရပြည့်စံဝိညာဉ်နဲ့စသည်ဖြင့်အဝိဇ္ဇာပြည့်စံကြောင့်သင်္ခါရဖြစ်သင်္ခါရပြည့်စံကြောင့်ဝိညာဉ်ဖြစ်စသည်ဖြင့်အစုံအနုလုံးမှအပြင်လည်းဟောကြားပေး။ ဝိဇ္ဇာချုပ်ခြင်းကြောင့်သက္ကာရချုပ်၏သက္ကာရချုပ်ခြင်းကြောင့်ဝိညာဉ်ချုပ်၏စသည်ဖြင့်ချုပ်စဉ်ပရိလောမသဘောအဖြစ်လည်းဟောကြားပေးတယ်။နောက်တနည်းတော့ဒရမရဏဘာကြောင့်ဖြစ်တဲ့ဇာတိကြောင့်ဖြစ်တဲ့ဇာတိဘာကြောင့်ဖြစ်တဲ့ဘဝကြောင့်ဖြစ်တဲ့စသည်ဖြင့်ဤလိုပြောင်းမြန်ဆလံပြီးတော့လည်းဟောကြားပေးတယ်။